အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ဒီနေ့မှာတော့ Python mesh ကိုဆွေးနွေးသွားမှာပေါ့နော်အဲ့တော့ mesh ဆိုတာကတော့ mathematics เนาะဒီသင်္ချာနဲ့ပတ်သက်တဲ့အရာတွေ mathematical test တွေเนาะအဲ့တော့ Python မှာ mesh function အတွက် variant ဒီ mesh function လည်းပါတယ်အဲ့လိုပဲ module ကနေပြီးတော့ထည့်သွင်းရတဲ့ဟာတွေလည်းပါတာပေါ့နော်ဟုတ်ပြီအဲ့တော့ variant ဘာတွေပါလဲဆိုတော့ဥပမာ variant ပါတဲ့ဟာတွေမှာဆိုရင်เนาะ minimum maximum ဒါတွေပါမယ်ပေါ့နော် minimum ဆိုရင်ဥပမာ x equal to minimum of 5 10 25ပေါ့ minimum ဆိုတာအသေးဆုံးကိုပြောတာပေါ့နော်အသေးကိုပြောတာဖြစ်တဲ့အတွက် print x ဆိုရင်သူကဘာထွက်လာမလဲ5ကအသေးဆုံးဒီမှာအသေးဆုံးဖြစ်တဲ့အတွက်5ထွက်လာမှာပေါ့ maximum ဆိုရင်တော့25ကအကြီးဆုံးဖြစ်တဲ့အတွက်25ထွက်လာမှာပေါ့နော်အဲ့တော့ဒါကိုပြောတာပေါ့ထုတ်ကြည့်လိုက်ရင်သိမယ်ပေါ့နော်5နဲ့25ပေါ့နောက်တစ်ခုကကျတော့ absolute ပေါ့နော် absolute ဆိုတာကဒီထဲလာတဲ့ရလာတဲ့ minus တန်ဖိုးတွေကို plus ဖြစ်အောင်ပြောင်းပေးတာပေါ့သူ့ကိုသုံးမယ်ဆိုရင်တော့ abs နဲ့သုံးတယ်ပေါ့နော်ဒါ absolute function ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ minus ထည့်ရင် plus ထွက်မယ်ဒါတော့မထူးဆန်းတဲ့အတွက်ကျွန်တော်ထုတ်မပြတော့နော်နောက်တစ်ခုကတော့ power ပေါ့အဲ့တော့ဒီမှာဆိုရင် power တော့ x, y ပေါ့ဒါဆို x power y လို့ပြောတာပေါ့နော်အဲ့တော့ဒီမှာဆိုရင် power တော့ 4,3 ပေါ့ power တော့ 4,3 ဆိုတော့ 4ကိုဒီ3ကမြောက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့4 power 3ဆိုတော့4 3ကမြောက်တာပေါ့နော်ဒါကြောင့်မလို့ print 8ဆိုရင်64ရမှာပေါ့နောက်တစ်ခုကတော့ mesh values ပေါ့နော်အဲ့တော့ဒီ mesh module ပေါ့ကျွန်တော်တို့ဒီအပေါ်မှာသုံးခဲ့တာတွေက variant function တွေဖြစ်တဲ့အတွက်ဘာလို့မှ input လုပ်ဆရာမလိုဘူးဒါပေမဲ့အခုဒီဟာကတော့ mesh ထဲမှာဒီ mesh ဆိုတဲ့ module ထဲမှာပါတဲ့ဟာပေါ့ variant ပါတဲ့ဟာမဟုတ်ဘူး module ထဲမှာထပ်ဖြည့်ပေးထားတဲ့ဟာပေါ့နော်အဲ့ဒါတွေအတွက်ကြတော့ကျွန်တော်တို့ input လေးထည့်ပြီးတော့မှသုံးလို့ရမယ် input mesh ပေါ့အဲ့တော့ဒါဒီ file ကကြတော့တီးတိုင်ဒီ mesh file ကို download ဆွဲစရာမလိုဘူးကျွန်တော်တို့ရဲ့ Python install လုပ်စဉ်ကတည်းကနော်အဲ့တော့Linux မှာဆိုရင်လည်းဒါတွေကပါလာပြီးသားတွေဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒါကိုတီးတိုင်လိုက်ပြီးရှာနေစရာလည်းမလိုဘူး download ဆွဲနေစရာလည်းမလိုဘူးဒီ file ကိုလည်း create လုပ်နေစရာမလိုဘူးเนาะ input mesh ဆိုတာနဲ့သူကတည်ပြီးသားပေါ့နော်အဲ့တော့သုံးလို့ရမှာပေါ့နော်ဟုတ်ပြီအဲ့တော့ mesh module ထဲမှာပါတဲ့ကောင်တွေပေါ့ဒါ mathematical function တွေကိုစုပြီးရေးထားတဲ့ module file လို့ဆိုကြပါစို့เนาะအဲ့တော့အဲ့ထဲမှာဘာတွေပါလဲပေါ့ဥပမာ x qrt ဆိုရင်ပါလဲ square root ပေါ့နော်အဲ့တော့ဒီမှာသူကနမူနာပြထားရနော် input mesh မှာဒါကိုသုံးလို့ရမယ်နော်အဲ့တော့ mesh.square root 64အဲ့တော့ square root 64ဆိုရင်ဘာရမလဲ8ရမှာပေါ့နော်864ဆိုတော့နော်အဲ့တော့ဒါရမှာပေါ့ဟုတ်ပြီနော်အဲ့တော့သူကတော့ဒီမှာ float တန်ဖိုးနဲ့ထုတ်ပြီးရပါနော် 8.0 နောက်တစ်ခုသူ့မှာ ceiling နဲ့ floor ဆိုတဲ့ function နှစ်ခုလည်းရှိသေးရပေါ့ ceiling ဆိုတာကကြတော့တစ်ခုကြော်တာနဲ့နောက်တစ်ခုတိုးပြီးရဥပမာceiling 1.4 ဆိုရင်သူကဘာရမလဲဆိုတော့2ရမှာပေါ့1ကြော်တာနဲ့သူက2ဖြစ်အောင်လုပ်ပေးမှာပေါ့နော်နောက် floor ကြတော့သူကဒီ1ပဲရမှာပေါ့နော် base ကိုပဲယူသွားမှာပေါ့နော်သူရဲ့ဒီ nearest integer အနေနဲ့ပဲယူသွားမှာပေါ့နော်အဲ့တော့ဒီမှာကြည့်အောင်ကျွန်တော်တို့ဒါဆိုရင်ဘာရမလဲဆိုတော့နော်2ရမယ်ဒီကောင်က1ရမှာပေါ့နော်အဲ့တော့ x ဒီဘာလို့2ရလဲဆိုတော့1ကြော်သွားလို့သူကဘာကြောင့်လဲ ceiling သုံးထားရတဲ့အပေါ်ကိုသွားအောင်ပေါ့နော်အဲ့တော့ဒီမှာ mesh floor ကြတော့ကျွန်တော်တို့ကဒီသူကကြတော့ floor ယူထားတာပေါ့နော်အခြေခံကိုပဲယူထားတာဖြစ်တဲ့အတွက်သူက nearest ကို integer တန်ဖိုးကိုပဲတွားပြီးသွားမှာပေါ့နော်ဒါကြောင့်မလို့နောက်ကကောင်ကဘာလောက်ကြီးပဲဖြစ်နေကျွန်တော်တို့နှစ်မပြည့်မရှင်းရတော့ဒါက1ပဲပေါ့နော်အဲ့တော့ floor နဲ့ ceiling နဲ့နားလည်မယ်တင်တယ်နော်နောက်တစ်ခုကတော့ fine ပေါ့အဲ့တော့ fine ဆိုရင်fine constant ကို return လုပ်စီခြင်းတဲ့အခါမှာဒါကို match.fine ကိုသုံးလို့ရတယ်ပေါ့နော် fine တန်ဖိုးအလုံးတည့်ရတိုင်းပဲ3.နော်ဒီ3.149ဘာညာပေါ့နော်အဲ့တော့ဒါတွေကိုပြန်ပြီးမှာ3.14နော်15 926ဘာညာပေါ့အဲ့တော့ဒါဒီကိန်းကနန်းတန်ဖိုးယူသုံးပြီးမှာပေါ့နော်အဲ့တော့ဒါတွေကိုသုံးရင်တော့ကျွန်တော်တို့ max ဆိုတဲ့เนาะဒီ module ကို input လုပ်ပြီးတော့မှသုံးလို့ရမှာပေါ့နော်ဒါတော့ကျွန်တော်တို့ Python နဲ့ပတ်သက်ပြီးတော့ mesh နဲ့ပတ်သက်ပြီးတည်တဲ့ဟာပေါ့နောက်တစ်ခုကတော့ JSON ပေါ့နော်အဲ့တော့ JSON ကကြတော့ပြောရတာနည်းနည်းလေးတော့များရမယ်နော်ဒါကြောင့်မလို့ကျွန်တော်ဒီ JSON ကိုနောက်ထပ်တစ်ပုဒ်မှာထပ်ပြီးတော့ပြောပြပေးမယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာတော့ဒီလောက်ပါပဲအားလုံးပဲ thank you ပါ